ပကံခေတ်အုပ်စီလက်ရာလှုပ်ဝက်ချက်ပကံခေတ်ကအုပ်စီလက်ရာတွေဟာအုပ်နှစ်ချက်ကြားမှာအတချောင်းတောင်ထိုးထဲလို့မရဘူးဆိုတာဒဏ္ဍာရီလားတကယ်ပဲလားဒီလိုလက်ရာမျိုးကိုအထင်ရှားဆုံးတွေ့ရတာကတော့နရတူမင်းတည်ထားခဲ့တဲ့ဓမယန်ကြီးဖျားမှာပါတမိုင်းစကားအရတော့နရတူမင်းဟာအုပ်စီတဲ့နေရာမှာအဝင်မခံဘူးစီကံမလိုက်နိုင်ရင်လက်ဖြတ်ပစ်မယ်လို့တော့အမိန့်ထုတ်ခဲ့ဘူးလေလို့ဆိုကြပါတယ်ဒါပေမဲ့ဒီလိုအမဝင်အောင်တိစောက်နိုင်ခဲ့တဲ့တကယ်လှုပ်ဝက်ချက်ကတော့အုပ်ဖို့လက်ရ Rubber Break Masonry ကျောင်းပါရှေးမြန်မာပြည်သူကပညာရှင်တွေဟာအုပ်တစ်ချက်နဲ့တစ်ချက်ကိုညီညာပြန့်ပြူသွားအောင်တွေးယူပို့တိုက်ပြီးမှစီခဲ့ကြတာပါအုပ်ကြားမှာတစ်စေးလိုမျိုးပါလွာတဲ့ကော်ကိုတာခံထားပြီးဘီလက်မြေထူကြီးတွေမတုံးခဲ့ပါဘူးဒါကြောင့်လည်းနှစ်ပေါင်းထောင်ချီပြီးငလျင်တန်းတွေခံခဲ့ရတာတောင်ပကံဖျားတွေဟာကြက်ကြက်ခံနိုင်ခဲ့တာဖြစ်ပါတယ်ရှေးမြန်မာတွေရဲ့အမခံနည်းပညာပါပဲဒီလိုဗဟုသုတတွေကိုဆက်လက်လာဖို့ဖောက်အုပ်လုပ်ထားဦးနော်